တယ်သံသေးကြီးကိုကိုရမြောင်းပြောတော့အဲသံသေးကြီးကိုဆိုတာဒီတိုင်းရတယ်သံသေးကြီးကိုဒီတိုင်းမရဟုတ်ရဲ့ဒီကိုရဲ့ပါးတယ်ဆိုတာဘုန်းကြီးဇေရမရေသိဒီလိုနေရတော့ဘုရားလည်းချက်ပေါ်နေတာပဲဒါလည်းဘုရားရောလားလို့ဆိုတာညာတဲ့လူနည်းနည်းလေးပဲလို့ဆိုရင်မလွယ်ဘူးပေါ့ဒါကြောင့်ဘုရားရောကလေဩတို့ဆရာသမီးကဘုရားနာရီသက်တာဘာပါလိမ့်မယ်လို့ပြောလို့ရှိရင်ဘုရားရောကတန်တိစီကောပြလို့ထိုင်တာလို့ပေါ့ဘုရားနာရီသက်တာဘာပါလိမ့်တန်တိစီကောတန်တိစီကောပြလို့ဆရာအဲ့ဒီသံလေးကြီးပြောတာဖြစ်လို့ရှိရင်ဒကာဓမ္မကြီးဘာမှမဟုတ်နဲ့ဘယ်သာပုဂ္ဂိုလ်တိုင်းကကိုယ်ခန္ဓာကိုကိုယ်တိုင်းမြင်တဲ့သဘောကမရှိခဲ့ဘူးမြင်ပါတယ်ဆိုရတာရဲ့ရုပ်ဆိုတဲ့နာပေါက်တဲ့သံဉာဏ်ကြည့်တဲ့သွားကြည့်တဲ့အပေါ်ရပြတာအမြင်ကိုသံဉာဏ်တွေမှသိရတာယုံနာမတွေကဒုက္ခသစ္စာအဲ့ဒါကြိုးရည်ရုပ်ဒိနာမီကဆရာမောင်ကြီးမှန်ပါတယ်ဒါကဆရာမောင်ကြီးပဲပါဦးဒီတိုင်ချာမောင်ပါမှန်ပါတယ်အဲ့ဒါကြိုးရည်မရှိတာဘာဖြစ်တာလဲဒုက္ခဆရာမောင်ကြီးရုပ်ဒိနာမီကဒုက္ခဖြစ်တယ်အဲ့ဒါဆရာမောင်ကြီးနဲ့တော့ဩဃာတို့ကိုတန်လေးကြီးပြောတန်လေးကြီးပြောကိုရမြင်ရမှာလေဆရာကဟောပါရဲ့တန်းနဲ့ငါတို့ကရှိတာကြီးကိုယ်တိုင်မမြင်ဘူးမရှိတာကြီးမြင်တယ်လို့မာရရရတဲ့ချင်းချင်းဘုံတော်ကောင်နဲ့မှာဥရင်းမှာလေးခြေသေးတယ်နဲ့ချိန်ကုန်ခဲ့ရတယ်ဆိုတော့သိကြပါဘူးသိကြပါဘူးဘာညာချင်းခဲ့တယ်ဆိုတာပေါ်ရောဟုတ်ပါပါတန်လေးကြီးကကိုရမြောင်လုပ်ပါဆိုတော့မလုပ်ခဲ့တဲ့ကျမမင်းတို့ချင်းချင်းချင်းခဲ့ရတယ်ဆိုတော့ပေါ်ပါပါသိသိကြကြပတ်ကြပါဘုရားဓမ္မရဲ့ခန္ဓာကြီးထဲမှာရှိတဲ့ရုပ်တွေစိတ်တွေအဝိနာရီဆိုတဲ့ဓမ္မရှိတတိယဘာသစ္စာသုခသစ္စာဒါတော့မြန်ကူးဆုံးလေတော့ဘာဖြစ်လဲဒါနဲ့ဗာဒိဋ္ဌိကောကာမပဋိကဟောကာမဝေပဋိကဟောမြန်လို့ပါကွာဘုရားကတတိယကောဟောပါရတဲ့အဲဒါနဲ့ဘုရားကလည်းတစ္ဆာရှိတာကိုတစ္ဆာမမြင်မဲ့ပြည့်ပြီးကြတာလေတော့အိမောက်တာအမှတ်ဆုံးတဲ့ရှင်ကြီးရောသာမန်အိမတ်ကမှာရှိတဲ့ရှင်နေရောက်တော့ဘုရားဓမ္မတို့သစ္စာကိုသိရင်တရားသက္ကံပတ်သွားတယ်မှန်ပါပါသစ္စာကိုသိရင်တရားသက္ကံပတ်တယ်တရားသက္ကံပတ်တဲ့အဓိပ္ပာယ်ကျင်ပေါ်ပါတော့ပေါ်ပါပါဘာကြောင့်ပါလဲတရားသက္ကံပတ်တယ်တရားကိုမဖြစ်ဘူးနာလည်းဖြစ်ပြီးကျမမပြောဘူးဒီတရားကျင်တာပါဘုရားဓမ္မတို့ပါရယာထဲမှာတို့ဒီကားလို့ဆိုလို့ချင်းချင်းမြင်ကောင်းတာမမြင်နိုင်နဲ့မမြင်ကောင်းတာမြင်နေတော့ပုဂ္ဂိုလ်ကျနေရတာဒါပဲသံဃိတိကိုကောင်းမွန်တဲ့ဘုရားမကြရဘူးသံဃိတိကိုသာမန်ပဋိစ္စကောသာမန်ကိုယ်ရင်ပဋိစ္စကောခုခန္ဓာရဲ့ရှိတာမြင်ရမှာကွာလို့တရားသူသူဟောနေတဲ့တရားကတော့၆ပါးဒါဝင်နေတဲ့ဓမ္မတွေကဒီကမရကိုရမမသိတော့ဘူးတဲ့သစ္စာမသိတဲ့ဒိဋ္ဌိကပါကောသောတာသဘောကျတာသစ္စာမသိတဲ့ဆွဲကြောင့်ဘုရားရှင်ဂုရမေကြီးကမာရီသစ္စာမသိတဲ့သံဃာကြီးရဲ့မတော်တဲ့ဒီပတ်ပန်အမြုပ်ကြီးနဲ့မျောခြင်းမျောခဲ့တာသစ္စာမသိခဲ့လို့ဘွာကိုရမမြင်ခဲ့လို့ဒိဋ္ဌိတရားဟောပါမှန်ပါဒီနေ့ဘုန်းကြီးကဓမ္မရေသံဃာတော်ကဘုရားကိုပြန်ပြီးကြတာမြေချင်းရောက်တဲ့နေ့တည်းဒါသိင်းပြီးကြတာလာခဲ့ရတဲ့စစ်တွေကိုပြည့်ရတယ်ကျင်ဘာလို့လဲဆိုရကျယနေ့ကျမှာဟုတ်ပါဘူးဘာလို့တော့သံလေးကြီးပေါ်တော့သံဃာလေးဘုရားတော်လိုရတာမသိလို့လိုရတာမသိလို့ပါနားလိုက်စစ်စစ်ကျင်ရတာမှလေဒီနာတော့နာတာချင်းရှိကိုမရှိဘူးလို့သုံးခဲ့ကြပါဟုတ်ပါဘူးဒါတော့ပရိသတ်ဉာဏ်သာရိကသုတ္တဒတ္တဒီရတ္တရေနသဒ္ဒနာကိုအလုံးစုံမြင်နိုင်ခဲ့တဲ့မိဘံကိုလည်းမမြင်နိုင်သစ္စာလေးပါးကိုလည်းမမြင်နိုင်တော့ကြောင့်နိဗ္ဗာန်သဒ္ဒနာဟာသုတ္တဒတ္တသဒ္ဒနာဟောသဒ္ဒနာတော်ဆိုတော့နိဗ္ဗာန်ရဲ့နေသစ္စ
တာလေးကမြင်နိုင်မှတန်ဓေဤကဖြစ်တကွာဟုတ်ကြတော့သစ္စာမြင်မှဘာဖြစ်လဲဩော်ဒါဖြင့်တို့တန်ဓေဤကောင်းမှသဘောမကျလို့ရှိရင်ဘယ်တော့မှသစ္စာလေးကမမြင်ရဘူးပေါ့ဗျာမြင်လို့ကျတစ်ချက်မြင်ရတော့ကြပါနှစ်ချက်မြင်တော့ကသုံးချက်မြင်လို့ကျငါငါလေးချက်မြင်ရတာဖြစ်တာဘုရားသစ္စာလေးရဲ့လက်သက်မြင်လို့ဒီဘာမှမဘူးကြတယ်အရဟံမတွေဒီတိုင်းဘောကိုဖြင့်ကိုယ်ရေမြောင်းကြည့်ရတယ်ဆိုတဲ့အကြောင်းကိုလည်းတိုင်းဥပါရီတော့ဗလာယနာတိုင်းဥပါရီတော့ပါဥပါဝါနာဆိုရင်အရှင်ဘုရားသံဃိတိကိုပြောကြပါဗျာသံဃိတိကိုသံဃိတိကိုဒီဘန္တိဝုစီသိစ္စာတန်ဒီဘောဝိကတန်ဒီသံဃိတိကိုဒီဟုတ်တိသံဃိတိကိုသံဃိတိကဆိုတာဘာဝါရဲ့တယ်ဗျာပြောကြပါကြည့်ရောပါရိဒီကအနာလေးပြန်ပါလေဆိုတော့ဥပါဝနာတဲ့ပါရိဒီကဆိုတာမေတ္တာနဲ့လောဘကြီးဖြစ်တာကိုမှန်သိရတယ်။ဒါကတော့မှတ်ပုဒ္ဒနာလောဘဖြစ်ရင်သိတာပါ။ဒေါသဖြစ်ရင်သိတာပါ။မောဟဖြစ်ရင်သိတာပါ။အဲဣဒ္ဓဖြစ်ရင်သိတာပါ။မစ္စရိယဖြစ်ရင်သိတာပါ။ပူးလိုက်ရင်လည်းသိတာပါ။အေးလိုက်ရင်လည်းသိတာပါ။အဲဒါသူများပြောတာကိုယ်တိုင်သိကိုယ်ကဘုရားအဲ့ဒီအသိသိလိုက်တဲ့အခါကျတော့မှအဲ့လိုသိသွားတော့ဆိုတော့သစ္စာထိုက်တဲ့အသိသွားဖြစ်တယ်မှန်ပါတယ်ဒါကမှဘယ်လိုရှင်နေရောက်ပါလဲသစ္စာထိုက်တယ်ဘာသစ္စာထိုက်တဲ့အသိရောက်တယ်ဒါကအလုံးလုံးမသိနိုင်တယ်ဆိုတာကိုလည်းဒကာဓမ္မတွေကများစွာသိတော့မှာလေမှန်ပါဒီတိုင်းသစ္စာရိုးရာအသိမျိုးနဲ့ဖြင့်အဲသိတာမသိမသိတာသိနေပါလားသမာသိတာသမိတာမသိတာသိတာအဲဒီကယမဂိနာဒာရိတံယန္တိတံနတ်ပတိအပ္ပဇံဒေသရေမောသောဆိုတဲ့ပါဠိရှိပြီကြတာလေယမဂိနာဒံဒိတံမမြင်တော့တာကြောက်ရူမြင်နေကြွာယန္တိတံနတ်ပတိမြင်တော့တာကြောက်ရူမမြင်ဘူးကွာအပ္ပဇံဒေသရေမောသောဒီလိုမှမြင်ကောင်းတာမမြင်နဲ့မမြင်ကောင်းတာမြင်တယ်လို့ရှင်းပြဝိဇ္ဇာသင်္ခါရလာတော့ပါလေပရိစ္ဆေသမုပ္ပါဒ်စောင့်ပါလေလို့ဆိုရပါတယ်ဘုရားဝိဇ္ဇာမနာမုတ်တိဒီလိုဒါနဲ့သူမိမောင်းနေကြမယ်ဆိုသံဃာကြီးကမလွတ်တော့ပါဘူးသဘောကျအောင်မမြင်ကောင်းတာမြင်မြင်ကောင်းတာမမြင်လို့ဖြစ်ခြင်းဘုရားဓမ္မတို့ဝိဇ္ဇာသင်္ခါရစောင့်ကြောင်းသံဃာဝိဇ္ဇာဖြစ်ပါတော့ဘုရားမြင်ကောင်းတာကိုမမြင်တော့ရဘူးမြင်ပါသံဃာဝန်ကြီးပြည့်ဘုရားဘောကြပြအဲဒါကြောင့်ဒီနေ့ကတော့ကျိုးကျိုးကြောကြောမြင်တော့တာကိုမြင်အောင်လုပ်ပြည့်ဘုရားဓမ္မရှင်တဲ့ရှင်နေတဲ့ကြောင်ပြပါလိမ့်မယ်ဘုံသားတို့ကလည်းမေးလို့သံဃာကြီးကောအင်္ဂုတ္တရကဘုံသားကမေးလို့ဘုရားကဒီလိုတော့ဥပါဝါနာယန္တာသံဃာကြီးကောမေးလို့ဘုရားကပြည့်တယ်အင်္ဂုတ္တရပါရတဲ့ကြီးကတော့ဘုံသားကမေးလို့ဘုရားကပြည့်တယ်သံဃာကြီးကောပြည့်တယ်အဲ့ဒါလည်းဘာမှပါရိယောကြီးဘုဒ္ဓရဲ့ကြောင်းမှာကျမ်းမှာပြနေတော့ကြောင်းအိမ်မကမမြင်လို့မမျက်ကူးတဲ့ဓာရိကိတော်ကိုယနေ့တော့ကျန်ကြာဓမ္မကြီးသင်္ကြန်နေနေနဲ့ကိုယ်တိုင်မြင်ရတော့တယ်ဆိုတာမှတ်ပါဘုရားကိုယ်တိုင်ဆိုကျင့်ဉာဏ်ကိုယ်နဲ့ဖတ်ကြဘုရားကိုယ်တိုင်ကိုယ်တိုင်ကိုယ်ကြီးကမြင်တာမဟုတ်ပါဘူးဘုရားဉာဏ်နဲ့မြင်တာကိုကိုယ်တိုင်မြင်လို့ဆိုပါတယ်ဘုရားကျန်မှာဖြစ်ပါတော့အေးဒါရင်ပြရပါသံဃိတိကောဆိုတော့ဥပါဝါနာကမဲလို့ဘွာမင်းနေတာလို့ဆိုလို့ရှင်ရဲ့အတက်တကူမင်းမမြင်ဘူးလားဆိုတော့ဒီဘက်ကကျင်းဒီနည်းကြောင့်ပြောချင်းပေါ့ဗျာမင်းမမြင်ဘူးလားဆိုတော့မြင်ပါတယ်ဗျာဆိုတော့မင်းသိကလေးပေါ့အဲဒါမှမြင်လေးလည်းပေါ့ဟုတ်ပါဘူးအဲဒီတော့မြင်လေးပေါ်တဲ့အခါကျတော့ဗျာဓမ္မတွေကဩမြင်တယ်ဆိုတော့ကြည့်နေပြီတဲ့မြင်တော့ဘုရားဓမ္မတို့ဒီဆုံးကသာရသမီးရဲ့ရှင်ရမီးရဲ့ချစ်ပြခင်ပြကျင်နာပြဖြစ်တယ်ဆိုလို့ချင်းချင်းမြင်ရင်ကျင်တယ်ဆိုတော့လာပါလိမ့်မယ်ဘုရားကြောက်ပါလားမြင်ရင်ကျင်ပါလားတရားလိုဆုံးနေရသစ္စာမြင်ရင်လို့ချင်းကျင်တတ်တယ်အသက်ရှင်မှာမဆုံးရဆုံးပါဒါဖြင့်ကျင်တဲ့ရင်းပေါ်ဟောတဲ့ဆံရည်ရင်းပေါ်ပြေးတာကဒီတော့ဒီကျင်တဲ့ရင်းတွေလာတဲ့ဆိုလို့ချင်းတန်တိတိကိုပြောင်းလို့ပါလိမ့်မယ်ဘုရားပါဠိတော်ပြောင်းလို့တဲ့ခါကြတော့ပြန်ဘုရားဓမ္မဆိုဒီကံတွေဒီအဲကံတွေကဘုဟုဘယ်လိုတရားမျိုးလုံးဆိုတာသူ့နောက်ကနေသိရ
ိကလာဖြစ်သေးပါလားမှန်ပါဘူးအဲ့ဒါဣတိကလာအတိယနဲ့ဖြစ်သေးလိုက်ပါသမဂ္ဂနာဘာနဲ့ဖြစ်သေးပါလို့ဆိုတာပါမှန်ပါဘူးသမာဓိဓမ္မနဲ့ကသမာဝါမသမာဓိဓမ္မသမာဓိဆိုတဲ့မဂ္ဂနာဘာနဲ့ဖြစ်သေးလိုက်တဲ့ခါကျတော့ဒီသင်္နာရီဖြစ်သေးတယ်သင်္ဍေသဘောပဲလားဒါကဓမ္မတွေဒီတရားတွေကပြည့်စုံသဘောပဲလားလို့သိချင်ပါဘုရားရဲ့သဘောပဲသင်္ဍေသဘောလို့ပြည့်စုံသဘောဟုတ်ပါဘူးအဲဆင်းဆိုတဲ့ဓမ္မရဲ့သင်္ဍေကဘာပဲပြောလို့ဖြစ်တာလဲမဆုံးနိုင်ဘူးဟုတ်ပါဘူးအဲသင်္ဍေကဘာပဲပြောလို့ဖြစ်တာလဲလို့ဥပါဝါနာဒီလိုသိလို့ရှင်းတယ်လေဩသင်္ဍေကြီးလားလို့ဆိုလို့ရှင်းဘာပါလို့မအောင်လဲသူဒီရဲ့ဒုက္ခဒေသပါလားဒီမှာညာနာသွားရအောင်မှန်ပါမရောက်ဘူးလားသစ္စာဒုက္ခသစ္စာမှန်ပါအဲ့ဒီသွားပြီးကြရရမယ်တော့ဒါကတော့လေကိုကိုအရှင်ကိုကိုမြင်ပါလေမှန်ပါဘယ်လိုမှတ်ရအောင်ကိုကအဲဘယ်လိုမျိုးပါလဲမတော်လို့ပြောတဲ့ခါကျတော့သစ္စာဒုက္ခဒေသပါလားလို့ရဲသွားတယ်မှန်ပါဘာသာကိုတဲ့ခါကျတော့အော်ကုမားရှင်ကိုကိုကုမားရှင်ဒါပြက်တာကိုသိရလားပုံစံရတဲ့ဘောလေးမမြဲတာဆင်းရဲတာဒုက္ခရောက်တာသိရလားလို့သိကြည့်ပုံစံရတဲ့ဘောလေးမမြဲတာဆင်းရဲတာဒုက္ခရောက်တာသွားတယ်အဲဥပါဝါနာမှတ်လိုက်ပါတယ်ဗန္ဓိတိကသဘောကျပါလားနားနဲ့ဒါကကိုယ်ရည်မျက်နှာကိုယ်ရည်မျက်နှာအဲ့ဒီလိုဓမ္မတွေကအလုံးစုံလေးရတယ်ဆိုရင်ကျန်တဲ့ဘောဓတိကြီးကသိညာပဲသိုံပဲဒုက္ခပါနဲ့ဖြစ်သေးလို့ဆိုတာမသိသေးလို့တော့ဘူးကျန်တာလုံးနဲ့ငါတို့ကသတ်သိပြီးကြတာနေကြသိသေးတယ်ကွာမလားဘူးအခုတော့သိသေးတယ်ဆိုတော့သိရဲ့ကျန်တဲ့နေရာကြီးကိုကျက်ဘုံကျက်တဲ့နေရာလာပြန်ကျက်ပါမသိရသေးတဲ့နေရာလာကျက်ပါကိုယ်ကိုယ်ကျက်တဲ့နေရာလာကျက်ပါဒါနဲ့ကျန်တဲ့နေရာပုဂ္ဂိုလ်ဖြစ်တဲ့နေရာတွေပေါ်လို့ပြမိတာလားသိသေးတဲ့ခါကျတော့သိသိဖြစ်သေးမှန်ပါဘုရားတရားတွေ့တာမှန်ပါဘာတွေ့တာဒုက္ခသစ္စာဒုက္ခသစ္စာတွေ့တာဒုက္ခသစ္စာတွေ့တာသိတော့ကောင်းတယ်သိတော့ကောင်းတယ်မှန်ပါသိတော့ကောင်းတယ်သိတော့ကောင်းဆိုတော့ဓမ္မကလည်းကျမ်းပါဆိုလို့ဘုန်းကြီးကပေါ်အောင်ပြောရခြင်းသေးမလို့ပေါ်လာတာနဲ့သေးတာဖြစ်သွားတယ်ဒါလည်းဖတ်ရသေးလို့ပေါ်လာတာပါဒါလည်းရှိတယ်ဗျာဒါလည်းသေမလို့ပေါ်လာတယ်ဒကာဓမ္မတို့တေးလေးပြအမှုောင်းတဲ့ဆွဲတွေကတဏှာကိုကျိုးနေဆွဲတွေကထုတ်နေတယ်ဒီကောင်ရဲ့ဝိရာလာသေးပါပါပဲဆိုတာသိရင်ဒီမသိဘူးလားသိပါဘူးအဲ့တော့မွေးလာတာကတော့ဒီကျုံကမွေးလာတာတော့သိရမှတ်တယ်နောက်ကျတော့ဥဝေနာနဲ့ဒီပဲဒီဘောကသွားတယ်လို့ကြည့်လိုက်တော့ဩမှန်းကြီးကြိုက်လိုက်တာဒီလိုပေါ်ပေါ်လာတာလေးသိသွားကြတာပဲဆိုတော့ဒီလိုပေါ်လာတာလေးဒုက္ခသိသွားတာဒုက္ခဒီမှာဒုက္ခတန်တန်နေနေသိသွားတော့ဒါကိုယ်ကမဟုတ်ဘူးလားဟုတ်ပါဘူးအဲသိရသိပါဒါကြောင့်ဓမ္မတွေကိုယ်ကမှမောပါလေပေါ်လာလေခြင်းနဲ့ရှိရှိဖြစ်သေးတယ်ခြင်းသေမလို့ပေါ်လာလို့သေတာလည်းပြုပါလေဟုတ်ပါဘူးပေါ်လာလို့ပေါ်လာလို့ခြင်းနဲ့သေလို့ပေါ်လာလို့ပေါ်လာလို့ခြင်းနဲ့ပြုတော့အဲဒါဖြင့်ပေါ်လာတာကရှိရဲ့ဒုက္ခဓမ္မတို့ကပြတ်သွားတာကသေတာဒုက္ခသစ္စာကိုပေါ်သွားဘူးဘာနဲ့သွားဒုက္ခသစ္စာကိုပေါ်သွားအော်ဒုက္ခသစ္စာနဲ့ပြုသွားပြီတော့ဆရာပြောလာကိုယ်ရင်များလားအဲဖြစ်သေးတော့ကိုယ်ရင်များလားလေဆိုတာသဘောကျပါပါဒါဒုက္ခဥပဒနာဆိုတဲ့ဟုတ်တာပဲသဘောကျလောကဖြစ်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 တာပေါ့အဲကိုယ်ရင်များလားဆိုတာညာနဲ့တရားဟုတ်တာပဲဒါကြောင့်ဘုံသားတွေကမေးလို့အမှုတို့ပါရိတော်မှာဒါကြောင့်ဘုံသားကြီးကပါရိတော်ပါရိတော်ပြောတော့မှာကျေတော့လေးရယ်ဒီကားလည်းကျမသိဘူး။အိုးမေတ္တာနာရာရဖြစ်တယ်ဆိုပါလေပုဂ္ဂိုလ်တိုင်းမသိရဘူးလား။ညာတယ်။ဟုတ်ပါဘူး။ညာတော့လည်းပြန်ပုဂ္ဂိုလ်တိုင်းရော။ဟုတ်ပါဘူး။ဘောရတော့လည်းကျန်လာတဲ့ဒီနေ့ကြရင်ပြင်တယ်။ညာတော့လည်းပုဂ္ဂိုလ်တိုင်းနဲ့ပုံမရကိုလောင်ပြီ။ဟုတ်ပါဘူး။ကိုရောဖြစ်တဲ့ခြင်းဖြင့်ပုဂ္ဂိုလ်ဖြစ်ခြင်းကိုလည်းမရရယူရတော့လေဆိုတော့ပုဂ္ဂိုလ်လည်းခြင်း။ဟုတ်ပါဘူး။ဒါနဲ့မိမိသူတော်ဘာဥဒါကိုလည်းမသိရင်ဟုတ်ပါဘူး။
တယ်ဘုရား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 ဒါလေးကတော့ပြောနေတယ်ဗျာဓမ္မတွေကတည်းကသင်္ကြန်တကယ်မဆိုလိုက်ပါနဲ့ဒါပမလောကနဲ့တည်းတူနောက်ကြရင်စိတ်ကြည့်သင်္ကြန်ကနေလည်းတည်းမှန်ပါဘူးဒီပုဂ္ဂိုလ်ကဒီကိစ္စကဒီပုဂ္ဂိုလ်ကစိတ်ကမှန်ပါဘူးဒါပြကိုယ်စိတ်ကိုစိတ်ကမှန်ပါဘူးသဘောကျလားဘယ်လိုမှတ်ကြကိုယ်စိတ်ကိုစိတ်ဆိုတာကကြားလို့ရှင်ပြန်ကိုယ်စိတ်ကဗျာဓမ္မတို့ပမဒီတဲ့နဲ့တည်းနောက်ဒီစိတ်ထုတ်ကြပါမယ်စစ်သေးတဲ့အင်းသက်ချင်တာကိုဘာလို့လဲပြောမှဒီတိုင်းမှာပါညညမယုံလို့ရှိရင်လူတွေကြက်ခတ်ကြတယ်နော်လူတွေကြက်ခတ်ကြတော့တို့စေပါနာမသိရဘောင်းနဲ့နှောက်တာဆိုတို့ဒီကခံကြတာဆိုဘတ်တယ်မရှိဘူးဆိုတော့ဘယ်နဲ့ပြောကြလဲဒါကဘတ်တယ်ရယ်ဘောအားလို့တဲ့စိတ်ကလို့ဆိုရေလို့သင်တော့ပါတယ်ဒါနဲ့ဒီလိုမရှိဘူးအမေတတိယကျတော့တော့ပြအမတိဆိုဝင်နေမှုရှိတဲ့စိတ်နဲ့စိတ်ကြီးပေါ်လာတာအမတိကလာတယ်ဟုတ်တယ်ဘယ်ကလာဘာလာဘာလာဘာလဲအဲတော့တော်ရည်ရဲ့တက်တဲ့ပုဂ္ဂိုလ်ကိုတာချင်တဲ့ခါကျတော့ပြန်ပြီးဆက်ရတဲ့ခါကျတော့ခင်ဗျားတို့ဘယ်လိုတက်ခတ်ပြန်လဲဟုတ်ကဲ့ခင်ဗျားတို့ပြောတာကဘုရားနဲ့ကျန်နေတဲ့ဆိုတော့ပေါ်လာတယ်ပြောပါဦးလားဘုရားခင်ဗျားတို့ဘုရားရဲ့ခတ်တယ်ကိုယ်တော်ပြန်တော့ဘုရားတကယ်လို့ဆိုတာလို့လားဘုရားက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 ဩော်ဒါကဝေလို့ခမရဲ့ဘုရားကဝိဉ္ဇဉ်ပါလို့မေဖို့မလိုပြဘုရားအဲမင်းတော့မမြင်ဘူးတက်စုတက်ကြည့်မမြင်လို့ဖြစ်ဘုရားသဘောကျတာကိုပေါ်ကြီးလေးကြောက်လို့ဘုရားကြောက်ဘူးလားကြောက်ပါဘူးတတိယနဲ့ဆက်ကျင်တာအဲ့ဒါနဲ့လားဆက်တာဘတ်တော်ကြီးရပြမှာတက်ကမ်းမလို့ဖြစ်တယ်တတိယကရှိတယ်လို့မှာတတိယနဲ့တတိယဖြစ်ဒီကရာသူကျန်တာပဲဒီတတိယကျန်တယောက်တည်းတာသောတိမရာရပုဂ္ဂိုလ်သည်မြဲသောသမ္မာဒါရိတာရပရမသူသည်ကျန်သူတွင်လည်းသိကြတယ်သမ္မာနောက်ကြတော့တာဟိရောပြောင်းလုပ်ပါလို့ဆရာကမိကြီးဆရာကဟောပြအဲ့တော့ပြန်ပြစ်သေးတယ်ပြစ်သေးတယ်ဒါဘုရားတွေတွေ့ကိုယ်ကိုယ်ကိုယ်ကသက်သာပါဘုရားသဘောကျတယ်မြင်တော့လားမြင်လားသမ္မာသိတယ်မြင်တော့လားမြင်တော့ပါပါတော့သမ္မာမြင်တော့လားဘာဖြစ်ကြတာလဲဒုက္ခဖြစ်တာလားအိမ်ပေါ်မှာမမြင်ဘူးကြာခင်ဗျားတို့ကတိစ္ဆာနဲ့တဘောရကြာအိမ်မကြားကိုမမြင်ဘူးကိုယ်စီရောအိမ်မထဲမှာမမြင်ဘူးကြာမမြင်ဘူးပါဘူးဆိုတဲ့ဇာတိကားတော့ဆိုလို့ပြန်ဘူးကိုယ်တည်းကကိုမြင်ရတယ်ဒါတန်တိတိကဟုတ်ဘူးဟုတ်ပါဘူးကာမကိုတိုင်းပဋိစ္စာဘောမြင်တာပါကွာဘုရားဘုရားရောဥပဝါနာရောဟောတယ်ဒီလိုပဲတန်ရစဟောနေတာပဲသူသူပဲတန်ရရမှာဒီလိုမြင်တော့ဘာဖြစ်ကြတော့ဘုရားတော်ကိုယ်ကိုမြင်တဲ့ပုဂ္ဂိုလ်ဘယ်ဘဝတဏှာမှာလာတော့ဘယ်ဘဝရောက်ပြန်လဲရောက်ပြန်ခန္ဓာကသေတာခန္ဓာရှိလို့နေတယ်ဆိုတော့ဟောဒီကနေလည်းခန္ဓာခန္ဓာကတော့ခန္ဓာပဲဒီလိုဆိုရင်စိတ်ဖြစ်ကြလို့ဒီဝိညာဉ်နဲ့ခန္ဓာပါပဲကိုယ်သေးတာပဲဆိုတာသိကြပါလားသိကြပါဒါပြန်ဉာဏ်မှလို့ကိုယ်သေးကိုမြင်တဲ့သဘောဒီဒုက္ခမြင်တဲ့သဘောဒုက္ခမြင်သံဃာရှိသေးတယ်ဘောဝိသရဏနာပြည့်တဲ့ခန္ဓာကြီးမရပြန်ဘူးဆိုတဲ့ကရာဟာကိုယ်ကိုကိုမြင်နေတဲ့ဉာဏ်ရဲ့ဒီနောက်ကတဏှာဥပါဒံကံကုန်ဆုံးမှန်ပါအထုပ်ဘူးပါဘယ်ကောင်ကအလိုရပြန်တော့လဲပြန်ပါတဏှာဥပါဒံကံကုန်ပါဘုရားနောက်ကဇာတိကရာမရဏလာသေးဘူးမှန်ပါဩော်ဒါဖြင့်အလိုဟာဘုရားရဲ့သက်ဆုံးမှန်ပါဘောကြာမှန်ပါဥပ္ပါဒိယရသက်တာပေါ်တယ်ဘာကြောင့်ဒီဒုက္ခသစ္စာကိုဒီမရသစ္စာနဲ့မြင်လို့မှန်ပါဘောလားဘောပါဒါလေးသတိပါပါသစ္စာလေးပါဟောနေတယ်ဆိုတော့ခင်ဗျားတို့ကမသိသေးနဲ့မသိသေးနဲ့အဲဒီကိုယ်နဲ့နာဒါသစ္စာသုခသစ္စာမြင်တာလေးကသစ္စာပါတရားဟောတာကတန်ဖြစ်ကြတာသုခသစ္စာဘုရားဉာဏ်ရည်ရာမရဏရမလာတာသုခသစ္စာအဲကိုယ်နဲ့နာတဲ့ကျေပုတ္တမှာလားမှန်ပါဘောကြဘော
ိုယ်ရင်းနဲ့သတိဓမ္မကိုဘုရားသင်ကြားတဲ့နားရဲ့သဘောလားဟုတ်ပါဘူးအမှန်တရားကြီးလို့ပြောပြနေပါတယ်ဆိုတော့သတ်သားမှာဘုရားကအငုတ်ပုံကလည်းဟောတယ်ဓမ္မကိုပါရုပ်ပါဠိတော်မှာလည်းဟောပါတယ်ကိုယ်ရင်းနဲ့တရားပါပြီးပြရတယ်ဒါဘာသစ္စာမြင်တာလဲဟုတ်ပါဘူးဘာလို့ဘာသစ္စာကိုဘာလို့ဘာသစ္စာနဲ့မြင်တဲ့အခါကျလို့ဟုတ်ဘုံဘွားဝင်တဲ့ကနာဥပါဒံတန်ရာခင်ဗျားတို့သာသာမပေါ်ဘူးမပေါ်ဘူးဟုတ်ပါဘူးဒါပြန်ကနာနေရတာဘုရားနာနေရဘုရားနာနေရတာဟုတ်ပါဘူးဓမ္မဘုရားနေရတာဟုတ်ပါဘူးဘောဓိရိထုတ်ရသရာရိထုတ်ရမရဏရိထုတ်ရသာပေါ်ကြဟုတ်ပါဘူးဘုရားညာလို့တရားကိုယ်တိုင်မင်းရောက်ပါတယ်ခင်ဗျားတို့အိမ်တော့လုတ်သားမှာကိုယ်တိုင်မင်းတိုင်းလည်းဆွေးလုတ်သားမှာသစ္စာလေးချက်လည်းနဲ့လာပါတယ်ပေါ့လားပေါ့လားကိုယ်တိုင်မင်းသစ္စာလေးချက်လည်းနဲ့လာပါတယ်မြင်တာကဒုက္ခဒုက္ခအမြင်ခံရတာဒုက္ခသစ္စာဉာဏ်ဉာဏ်မဲ့တဲ့သစ္စာသေရတာမှုရိယသစ္စာနောက်ရုပ်ခံကြရမှာကျော်လာတာတစ်ခါမြင်လိုက်တာပြီးတယ်ဒါကြောင့်မေတ္တာဝိညာဉ်တိမတ္တဆိုတဲ့အတိုင်းတရားလို့ဟောရလောကုတ္တရာမတ္တဖြစ်တယ်ဆိုတဲ့အချက်နဲ့ဟောရတာ။ဘုရားလောကုတ္တရာမတ္တဖြစ်တယ်လို့ရှင်လောကီမတ္တ၅ပါးနဲ့မရှိလို့ရှင်ဘယ်သူမှမဖြစ်နိုင်လို့လောကီမတ္တ၅ပါးနဲ့ဒုက္ခသစ္စာရှုပါရှုပါလို့ဟောနေရတယ်။ဒီရလာရင်ပါဖြစ်နိုင်တယ်လား။ဖြစ်ပါသေးလို့ရှင်တရားတန်ခြင်းဖြစ်တာ။ဒီလိုနဲ့ဟောတာပါရှိတာ။အဲ့ဒီပေါ်လာတဲ့သမောကြ။ဒါသစ္စာလေးပါးကိုကျင့်တတ်တာ။ဒီပဒံပြောတာနော်။အဲဒါကတော့ကိုယ်ရင်းနဲ့ကျေးဇူးကတဲပြီးကြတာဒီပေါက်ပါလားဆိုတော့ပေါ်လာ။ဟုတ်ပါဘူး။ဘုလိုကလည်းကိုယ်ရင်းမြင်လိုက်တော့ဘောဓမြင်တာလားဒုက္ခသစ္စာ။ဒုက္ခသစ္စာ။သစ္စာကတော့ဘောဓဒုက္ခသစ္စာတော့ဘောဓအများလူရသစ္စာဟောတာ။ဟိုမဟုတ်ဘူးကြာဖြစ်တဲ့ဖြစ်တဲ့ကိုမြင်တယ်လို့ပြောရတာ။ဟုတ်ပါဘူး။ဒီလိုသစ္စာရယ်ကုလကသစ္စာရယ်သစ္စာသစ္စာဆိုဘာသစ္စာအဲဒီတော့ကလေရှင်းမရှိတွေ့လိုက်တဲ့အခါကျတော့မရှိဒုက္ခတွေ့ဘူးလားသစ္စာမရှိဒုက္ခပါပါသစ္စာမရှိဒုက္ခမြင်တာသစ္စာဒီဒုက္ခမြင်မလို့မြင်တာကသမုဒိယမလို့ကျတော့ငါမရတာကအဲဒါမှသိပြောတဲ့တရားဆိုတာပေါ့သိတဲ့ကြကြမှတ်ပါဩသစ္စာ၄ပါးဆိုတာဘုရားတမိသစ္စာ၄ပါးမှာအဲဒါမှလည်းမမြင်မဲနဲ့ရုပ်တရားသစ္စာ၄ပါးမြင်နေလို့ဘူးပြီးနေရတာသဘောကျဘုရားပြန်သိကြရတယ်ဒါဝါရမှာကျူတိုင်းကျူတိုင်းကျင့်တယ်မှတ်ကြမှာကျူတိုင်းကျူတိုင်းသစ္စာ၄ပါးကျတဲ့လို့ဝင်နေတယ်မှတ်ကြမှာဘုရားဘောဓိတရားဓမ္မတရားနော်ဘောဓိတရားလည်း7ပါးတဲ့ဗေဒီတန်းမှာပါလားပါပါဘောဓိတရားပါပါအမေဒါဖြင့်ဘုရားတောင်းအပ်ရတဲ့ဉာဏ်ဓမ္မတွေရှိတယ်မတမ်းနိုင်ကြတဲ့အိမားတို့ဖြစ်တဲ့ဉာဏ်ဓမ္မတွေရှိတာကိုယ်တိုင်းလမ်းမြင်ပါကြီးဖြစ်တဲ့ကိုယ်ကကိုယ်တိုင်းမြင်ပါကြီးသစ္စာလေးရဲ့ဉာဏ်တဲ့ပဲဆိုတာပါလားပါပါကျမ်းကျမ်းပါအဲဒါဖြင့်ဉာဏ်ဓမ္မတွေဒီတော့ဘုရားရှင်ကိုယ်နဲ့ပြောရတယ်ခင်ဗျားတို့ရှင်းရှင်းလင်းလင်းသဘောကျဖို့တော့ဟာဒီသစ္စာလေးပါးကိုမသိရင်တော့ဗာမရရှင်းရဲ့ကွာအခုသိနေတဲ့ကမရှင်းတော့ဘူးဆိုတော့ဟောရတဲ့ဘုရားသစ္စာဟောရမယ့်သစ္စာလို့သူသင်ရတဲ့အခါကျတော့ဟောဘုရားကနာဥပါဒံတန်ရဘုံဆုံးသုံးပါဘုရားပန်ဖို့ဝေရယာမတဲ့ကာမဘဝဖြစ်တဲ့ဇာတိကရမရမဆိုတာလာပါဆိုလို့မဟုတ်ပြီးကြောက်မရပါဘူးသုံးပါမဆုပ်လိုက်တော့သုံးပါသေးကြရသေးပါတော့ဒါဖြင့်အရေးကြီးရာဆရာဘုရားပြောပါတယ်။ပါဠိလိုသောသလုံးပိုင်အကုန်ပိုင်တယ်လို့ဟုတ်ကြတဲ့သာမှန်ပါပါဠိလိုသောသလုံးပိုင်ဟုတ်ပါပါအဲ့ဒါကြောင့်ဥပါဒာရှိတဲ့ပုဂ္ဂိုလ်ကပါဠိလိုသောမဖြစ်သေးလို့ရှင်ကျင်းတယ်လို့ဓမ္မတရားကိုသိကျင်တယ်လို့ဒီကောအပါဒီရှိလို့လို့လို့ဘာခင်ဗျားတို့ကျွမ်းကြမယ်နဲ့ကိုယ်ကလည်းဖြစ်တဲ့စိတ်လေးမရှိပါလိမ့်သာသနေ့ဒီကောဖြစ်ရတာမှန်ပါဘူး။ကျေလားကျေပါဘူး။ဘုရားနဲ့တဲ့စိတ်ကလေးကမှန်ပါသေးတယ်။ဘာပြောလဲ။သာသနေ့ဒီကောဖြစ်ပါလေဆိုတော့သိကြလား။သိပါပါလား။ဟုတ်ပြီ။ဒါဖြင့်ဘုရားကလုံးလေးဥပဝါဒရတယ်မေးတဲ့အခါကျတော့သူတည်းဘုရားကတော့ဒါဓမ္မကိုသာသနေ့ဒီကောဆိုတာကျေလားအောင်နေတယ်။ပြိတ္တတော့ဘုရားကဖြစ်တဲ့စိတ်ကလေးပေါ်ပေါ်မရှိတာကိုသူဒီမရှိတာပြီလို့ရှင်းတယ်တဲ့
ဘုရားနာသိပြီတဲ့အတွက်ဗန္ဓိတိခေါ်ကာမံပတိတာကိုကိုယ်ရင်းနေတာတော့ဘာသာလားပိုက်တာမှန်ပါဆရာဆရာဘုရားလေးတို့ညားတာကကိုယ်ရင်းညာကိုယ်ရင်းညာဟုတ်တယ်ဒီကရာဟေငါကြီးဒီပြေကုန်ပြီတော့ဘုရားဝန်တာဒီကရာတော့ဘုရားရေသနေတော့ဘုရားကလာဆုံးနေရတဲ့ဒီကရာဓမ္မတွေသဘောကျလားဒီကရောဘုရားကလာဆုံးဘုရားကလာဆုံးနေတာဒီတော့ကိုညာအောင်ပါပဲကိုညာနဲ့ကိုလမ်းဆုံးပြီကွာဆရာကပြောတာကတော့ဗါလေဘုရားကလာဆုံးဆရာကဒီလိုပြတ်တယ်ဒီလိုပြတ်တယ်လို့ပြောတယ်ဒါနဲ့အော်ဒါဒီလိုပြတဲ့ဒီလိုပြတဲ့လို့ပြောနေတော့အော်ဒီလိုပြတာလေလို့ညားတယ်ဒီပြောတာလေလို့ဆိုတဲ့ကြာဆိုတော့ခင်ဗျားတို့ကိုယ်ရင်းညာဟုတ်သေးရဲ့ဟုတ်ပါဘူးသိပြီပါလို့သိပြီရင်ပါသွင်းနိုင်ခင်ဗျာကိုယ်ရင်းညာကိုယ်ရင်းညာလို့ပြင်ဗန္ဓိတိကောဖြစ်ပါဟုတ်ပါဘူးတော့ရတာဗန္ဓိတိကောဖြင့်ဘာမှမဘူးနဲ့ဟုတ်ပါဘူးဗန္ဓိတိကောဖြင့်စိတ်ရောခင်ဗျာတို့အတ္တကောအတ္တကြီးကောအတ္တကြီးကောဒီအတ္တကြီးကောကာရကကာရရှိတာမဟုတ်အခါရကကာရမစားဘူးဖတ်ကြည့်ကြည့်ကာရမစားတဲ့အကျိုးပေးနေတယ်ဒါပြောသိကြောင်းပဲတန်ဒီမဲ့တာပေါ်တော့ဒီကျုပ်အပေချတဲ့ခန္ဓာဥပါဒါကဒုက္ခဒုက္ခတွေွားတဲ့ခန္ဓာဥပါဒါကသူ့တွေွားတဲ့ခန္ဓာရောင်းပါဘူးဗျာအဲ့ဒီကဲချုပ်ချုပ်ပြန်တာသုံးတော့ပါဗျာအခါရီပေါ်ကွာအခါရီပေါ်ကွာအခါမဲ့လို့ဒီကရံသူသုံးတာအကုန်ထုတ်အခါရင်းနဲ့သူကဘုရားတို့ကိုယ်တော်နဲ့နိုင်ပါရောနောက်ပါဒီတရားတွေကဘယ်နဲ့ကြမရှိဘဲကစူပါနဲ့မရှိဘဲကသာဝေယကျင့်တယ်ဆွဲလန့်တယ်အားထုတ်တယ်ဆိုတာပရာဝေသူကသံဃာလေးသာသံဃာလို့ဆိုရင်ဇာတိကရာမထားသာဘယ်လိုလဲဒီပရိစ္ဆေကဘာဒီလိုလဲစက်ပြီးသံဃာလေးလို့ဆိုအိုသံဃာလေးကိုကြားဖို့လို့ဘောရရပြပါတယ်ကြောက်တာ။အဲဒီလိုပါ။အော်ခင်ဗျားတို့ဆက်လိုက်ပြန်ရှင်း။ကိုယ်ကိုယ်ရင်တရားကကြံဆိုကိုယ်ကြတဲ့တရားကအသက်ခံတာခင်ဗျားတို့ကိုခံရတာပဲလို့ဆိုရင်မလွဲပါဘူး။ကိုယ်ကြတဲ့တရားအသက်ခံမှန်ပါဗျာ။ဒါကြည့်ရညာလို့ဒါလို့အသက်နဲ့ညင်းတယ်ဖြစ်တယ်။ခင်ဗျားတို့ကသမားလေးတရားဘုရားဘုရားမားလေးတရားဘာမဘာလေးတရားအော်ခင်ဗျားတို့ကောက်ကြတဲ့တရားတွေခင်ဗျားတို့အသက်ခံတာလေမိစ္ဆေကောင်းမှပြည်တာပြည်တော့ဓာတိစရာမရဏလည်းတွန့်တာဘုရားအဲ့ဒါခင်ဗျားတို့ဘာလို့လို့အတွန်းကြခံရပါလိမ့်မယ်လဲဘုရားဘုရားဘာလို့လို့ဘာလို့လို့ဘုရားဓာတိတော်ကြီးရတယ်ဟုတ်ဒီခင်ဗျားတို့ကိုသူသူကျဲတာမကြည့်တာလို့မကြည့်တာပါပဲအဲဒီလားမကြည့်တာဟာမဟုတ်လည်းဆိုတော့မကြည့်တာပြောပါလေဆိုတော့ဒီဘက်ကမကြည့်တာမပြောဘူးတတ်တဲ့အခါကျတော့တွန်းရတရားနှစ်ခုကပြုတ်ဖို့တော့သံလေးဒီဘောကသိပ်တယ်တွန်းရတရားနှစ်ခုကသိနေတဲ့အခါကျတော့တောင့်ပြခံရတဲ့ခန္ဓာပေါ်လေးဟုတ်ပါဘူးရှင်ဒုက္ခပါလေခန္ဓာဒုက္ခပစ္စဒါရီဒုက္ခပြေဒါရီဒုက္ခပြေမနာမိဒုက္ခပြေဒါရီလာလေးသာမနာမိရောပြေဆိုတော့အော်ဒါလေးကိုကြည်ကြည်တည်များပါလားဒါလေးကိုကြည်ကြည်တည်များပါလားဆိုတာသူများပြောလိုက်တာအခုညာမင်္ဂပြတ်တာဒါပေဒီကောင်ကလေကိုယ်ညာဒီဝဒီနစ်စားတယ်ဒီမရေအစားတွေ့ပြီးသင်ရောလားဒါကြောင့်ခင်ဗျားသိခြင်းလေးရတာများလို့ပြန်လာပြန်လာဘာလို့လဲဒီလိုချင်းနဲ့ကိုယ်ဉာဏ်ဉာဏ်ရဲ့ဒေသွားလို့ဖြစ်တယ်ကိုယ်ကိုယ်ရှိတာကိုယ်ကိုယ်ဉာဏ်ရဲ့ဒေသွားလို့ဖြစ်မွေးရတန်းတာရေအသာမှာလာတာပို့လိုက်သဘောကျဘယ်လိုလဲကိုယ်ကမမြင်ရဘူးအဲဒီလိုကဒီလိုကိုမမြင်ဘူးတော့ကိုယ်တရားကိုမမြင်ဘူးတဲ့ဒီလိုမျိုးပါဘာလဲဉာဏ်ရတာကဆိုရမွေးရတန်းနဲ့ဘယ်တော့မှလည်းတက္ကမကံလည်းနာမရပဲနဲ့။ဟောင်းနေတာရောက်ပါလေဆိုတော့ဘုရူတေလုံးလေးကျန်ကမ္မကကြောက်လို့ပါသာသိ။ဒီလိုရ။ဘုရားလေးကနည်းနည်းနာနာပြောရတာလို့ဆိုတော့တရားမှအမှန်ပဲလားဆိုတာကိုယ်ကိုယ်နဲ့သုံးသပ်ကြည့်တာ။ဘုရားကဘာလို့သုံးသပ်ကြ။အမှန်ပဲဆိုတာပြောလား။ဟုတ်ပါဘူး။အဲ့ဒါဘုရားကဘယ်ဆိုတော့ခင်ဗျားကနိုင်နိုင်လား။အန္တဘုရားကွာ။ပါပြောရအောင်အမှန်ပါပဲမြန်မာလူတိုင်းကအကြောင်းကဘယ်မှာလဲပါပြောတော့အမှန်ပါပဲအဲဒါကဓမ္မဝေဒကလက်ကြောင်းနဲ့ဘာလဲလက်ကြောင်းလေးရတာအမှန်ပါပဲအဲဒါကမြန်မာလူတွေတော့ဓမ္မဝေဒကဟုတ်ပါဘူး
ရဲ့ရောနာမောက်ပါလိမ့်မယ်ဟုတ်ပါဘူးဗျာရှင်းနေတော့အဲဒါကြည့်ဘယ်မှာသံသီးကတလုံးညီညာရေးကြည့်လေဆိုတာဖြင့်ဒီနေ့ကပေါ်လို့ပေါ်လာဟုတ်ပါဘူးဟုတ်ပါဘူးအော်ဒီလိုမမြင်ခဲ့လို့ရှင်းတယ်ဆုံးကိုကျူးနေပါတော့လားဘာကြောင့်လို့သစ္စာကိုမသိရလားသိရတယ်မသိဘူးသစ္စာသိတယ်နဲ့ဘောဓရာမင်းသိတာသိတာအနာကသိတာဘာသာသိတာခရသိတာဘယ်တော့မှသိဘူးဒါကြောင့်ဓမ္မစကြာကိုဓမ္မလို့ဆိုကြည့်ဒါလို့ဘာသာမသိတာကဘုရားကလည်းပြောရပါတော့မယ်ရတယ်ဆိုရင်ဟဲ့ရပါလေနော်နာရီသစ္စာလည်းဘာမသိဘူးဘုရားတရားကိုမာဝံခံလေးမပါဘူး။အပြင်ကသစ္စာကြီးဒါရီဘယ်လိုဖြစ်လဲ။ငါကိုယ်ရင်တောင်းခိုင်းလူရည်လိုက်ကြီးကျော်ညာပေးလိုက်။မသိကြပါလား။ဟုတ်ပါဘူး။ကဲ။ဘုရားမြတ်ရှင်ကလည်းအဲ့ဒါကိုကျော်ညာပေးလိုက်။ဘုရားကအမှန်ပဲဖြစ်လို့ဆိုတယ်။မြတ်ရှင်ကငွေငင်းရတာကဘုံကောင်းလိုက်ဆိုကြတာ။ဟုတ်ပါဘူး။မှတ်ထားပါ။ဒါဖြင့်ဒီလောက်မှမလုပ်သေးတဲ့ပုဂ္ဂိုလ်သစ္စာလို့ပုံမှမလုပ်သေးတဲ့ဖြစ်တဲ့ရုပ်ပုံမှမလုပ်သေးတဲ့ပုဂ္ဂိုလ်တွေ့ပါဖြင့်ဘာမှကျန်တာမင်းရလူကြီးလူနေသေးတယ်လို့သုံးပြရချင်ပါဘူး။ဘယ်လိုကိုနေတာလူကြီးလူနေတာအလူကြီးကအလူကြီးကလူကြီးပါဘောရဘောတောင်းလေဒါပြန်တော့တိတ်တိတ်ကနနုံးလို့ဆိုဆိုနဲ့အရသာဝန်ခံတာတွေလည်းထုတ်ပြလိုက်တဲ့အခါကျတော့မှဘောမှာလည်းဘုရားတန်ကြီးလိုပဲခုရရတွေ့ရပါပြီဆိုပြီးဒါကခဏလို့ဝမ်းတော့ဝမ်းတာအားလုံးဟုတ်ပါဘူး။ရပါပြီ။အဲဒီမေတော်ရောပါလေ။ဟုတ်ပါဘူး။တို့ဥပိ္ပကကဘာလို့မရှိတယ်မမြင်သေးပါဘူးဆိုပြီးဒီလိုအားလုံးပဲ။ဟုတ်ပါဘူး။ဘုရားမလိုပါဘူး။ဘုရားမလိုပါဘူးနော်။ဒါလည်းတောက်ကျင်တယ်ဟုတ်ပါ။တောက်ကျင်တဲ့စိတ်ရှိနေရှိနေကြည့်ရဲ။ဟုတ်ပါဘူး။အဲ့ဒီနေ့ကတော့ဘာလို့ပါလဲကြောက်ရွံ့ကြောက်ရဲ။ဘာဖြစ်တာ။ဟုတ်ပါဘူး။အခုနေကြတယ်ဟုတ်ပါဘူး။ဩဒီကားကျင်ရှိလို့ဖြစ်တာတင်လို့ကျလာတာသိရစေပါလားဆိုတော့စိတ္တကပြည့်တဲ့ခါကျမတိယောဒုက္ခတဲ့ဆိုဖြစ်တယ်စိတ္တကဘောဓိကဘာမနေနေလေးသွားမယ်ဆိုလို့ကျင်တာဒုက္ခရဒုက္ခတဲ့ဆိုအော်စိတ္တကပြည့်တဲ့ခါကလည်းသိကြတာသိတာပါအဲဒီရောဒီမရရောဒုက္ခမရတကယ်တော့ပေါ်လာပေါ်သူ့အတွက်ကျက်တယ်မှန်ပါလားရမလားသိပါဘူးအဲကျင်တာလားသိပါဘူးဒါနဲ့ဗန္ဓိတိကောတလုံးဓမ္မလို့သက္ကမရာဘုရားဆိုနေလွဲခဲ့ပြီးတာကဒီကရလည်းကြောင့်ကိုယ်ကိုယ်ရဲ့စိတ်တွေကဘယ်လိုလဲစိတ်တွေကဘယ်လိုစိတ်တွေကလာဘယ်ကနေဒီနိဗ္ဗာန်မသွားနိုင်တာဟောကြတာဘုရားကဘုရားဥပိ္ပဒါဝိနေပေးနေတယ်မြေမိတ်တွေဖွဲ့ရတာအပေလေးကကိုယ်ကိုယ်ထောက်ပြီးကြတာနေရတာဘာလို့လဲဆိုတာရင်းပြီးပေါ့ကောင်းပါဘူးဘာလို့လဲဆိုတာသာမိတ်ဘုရားဖက်တာကိုကောင်းပါဘူးဘောဓိကံအဲ့ဒီကောင်ကိုလက်တော့လာလို့ရှိရင်ကိုရှင်နဲ့ဘောလို့ဆုံးတယ်ရပါဘူး။အဲ့ဒီကောင်ကလည်းကိုရှင်ပါပါ။လက်တော့ကိုရာရောအကြီးကဒီသစ္စာရောက်အောင်လည်းမတွေ့ဘဲဖြစ်ကြတော့ပန်းကြီးကိုအာတာရီကိုအမှန်တရားကိုလည်းကြီးညိုလိုက်တဲ့ဖြစ်ချင်းကြီးညိုမှလည်းလုံးနေတော့ဘုဒ္ဓဘုရားလို့ပြောဘူးသမထဖြစ်တယ်အမှန်အလားတူကိုဖြစ်ပါတယ်ဆိုတော့ဘုရားရဲ့ဉာဏ်ဟုတ်ပါတယ်။ဟုတ်ကြပါဘုရားဝိပါဒာကိတ္တကမဖြစ်တော့တရားဓမ္မတို့နာသွားမနာဘူးလားနာပါဘူး။ရှင်းလားရှင်းပါဘူး။အော်ခင်ဗျားတို့ဘုရားဘာသာရေးဖြစ်လာလို့ရှိတဲ့အကြာမှာလည်းတကယ်အဆုံးစောပါဗျာတော့တရားဓမ္မတို့အဆုံးစောတယ်ဒီပေါက်တယ်ဆိုတာကသိကြရသိပါဘူး။တရားကိုတရားကိုကြည်ညိုပြီးကြတာကံဒီကောကံဒီကောတရားကိုမမြဲကြည်ကြည်ပါတာကိုယ်တိုင်တော်မြင်ရတဲ့ဆိုလို့နဲ့တော့မဖြစ်ဘူး။ကိုယ်ကိုယ်တိုင်မြင်အောင်လုပ်ကြရ။မှန်ပါပါ။ရမလား။ရပါဘူး။တရားကိုမမြဲအေးကျိုးစားရကျိုးစားရကိုယ်တိုင်မြင်ရတဲ့မသူအပြောတော့။ဘယ်နဲ့ကြ။အပြောအပြောဘယ်ရတာအပြောနာကိုနိဗ္ဗာန်ရောက်တယ်ဆိုတာအလုံးစမားကိုနိဗ္ဗာန်ရောက်တယ်ဆိုတာ။မှန်ပါပါ။လုံးဝမပြည့်တဲ့ကြောက်ကြတာပဲဓမ္မတွေရိပ်မိကြတယ်။ဒါကြတဲ့ခမည်းတော်ကြီးဘုရားနာမှာပေါ်တဲ့စိတ်လေးတွေကဘယ်မျိုးကြည့်ပါလို့လို့ပြောလို့ရှင်။ဘယ်ပြကြ။ဘယ်လိုဒီလိုတော့ကိုင်းအမျိုးမျိုးပေါ်ပါပဲ။ဘုရားတန်ခါးကအယူမူရ။သဘောကျ။ဘုရားတန်ခါးကအခုစိတ်တော့ပြန်မဲ့အဟောလူပေးတာပြင်ပြန်တာနဲ့တော့ဘာမှမဟုတ်ဘူး။ဘောကျ။ဘုရားကအဲ့ဒါလည်းကျန်တယ်ဘေးရည်ကိုမကြည့်နိုင်ဘူးကိုယ်ကနှောင်းပြနေတာနဲ့သူ့ပြည့်စိတ်ကတော့ဘာသိချင်တော့ဘူးပေါ့
ပါပဲ။ဘာလို့လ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 ဲ။ကျန်ရိုးရဲ့ကောင်းလေးကခုံသွားမတော်တရားလို့တရားပေါ်တော်ကြီးတဲ့ဆိုတော့လေသင်္ကန်းသုံးစုပြီးတော့ဒီကရောပြန်နှစ်စုံဆိုတော့အဲဒီပေါ့ဘာလို့ရဲ့တက်ကဒီကရောကမဟုတ်ဘူးလားဒီကနေ့တက်ကဟောဒီမလူရဲ့ဒီပေါ့တော့ရမကြမ်းကြရတာလေကျန်ရိုးရဲ့တို့လည်းစံခုံနေတော့တောင်းတယ်သူကချမ်းကုန်တော့ခုံသွားတယ်ခုံသွားတော့တရားရဲ့ပေါ်တော်ကြီးတဲ့ဆိုတော့လေသင်္ကန်းသုံးစုပါတယ်နှစ်စုံတော့ပြန်မပြီးဘူးပေါ့ဘာကြာတာနဲ့ကျန်ရိပ်ပုတ်ပြန်ကျန်ရပြီဆိုဖြစ်ပြဖြစ်ပြန်သိပေါက်တာလားသိရလိမ့်မယ်နောက်ဆုံးနေ့တဲ့ခါကျတော့ကျင်းမြတ်တော်မပြောကျန်သွားလိုက်ကျင်းမြတ်တော်ကျန်သွားတယ်ဘာကြာတာဘာပြောလဲကျန်တော်သင်္ကန်းသုံးကျော်ကအကုန်လုံးသူကရာတရားပြတ်ပါဆိုလို့ဒါနဲ့နောက်တော့ကြရားကြရတဲ့ခါကျင်းမြတ်ဓမ္မအကြောင်းနဲ့ဘုံနဲ့ဒုတိယအကြောင်းတတိယအကြောင်းကျင်းလိုက်ကြတယ်ကျင်းမြတ်ကဘာလို့ကျန်သွားတယ်ဒါကြီးသုံးစုံကမရမာကျိုးလို့ခင်ဗျားအမှုကိုဖြစ်ကုန်ပါကျိုးလို့ဒိဋ္ဌိရာဒိဋ္ဌိရာဆိုရင်ဘုရားရှင်ကတော့ပေါ့တယ်ဆိုတာတော့ကြားတာပါအဲလည်းပါမမြဲဘူးဆိုတာသိကြတာပါအဲကြဘုရားရှင်ဘုရားရှင်ကဆိုတာဧကဝရဝါရိဏနာနာဘုရားရှင်ကဆိုတာဘုရားရှင်လက်ခန္ဓာရယ်ဧကဝရဝါရိဏတပွားတပွားတော့မတူဘူးလေမှန်ပါတပွားကြတဲ့တပွားကြတော့ဆင်ကြရောနောက်ဘဝကျမောင်းပြဘုရားတပွားကြတာနဲ့သင်္ကန်းကဘာလဲလို့သင်လို့တယ်။ဒါကတော့အပ္ပန္နကိုပါရတာ။အဲဒီမှာမာနိကာလပါတော့ကဘုရားရှင်ရှိသေးတယ်လို့ထင်တယ်ကြည့်ရအောင်။အရိယာကျတဲ့ဒီနေ့ရတာကဘုရား။အရိယာကျတဲ့ဒီနေ့ရတာကဘုရားကတော့အမတန်မှကိုတခါတည်းအရာအပ္ပန္နဆိုင်ပြီးဒီကာလာလာတဲ့ဘုရားဓမ္မကိုသိတဲ့တိုင်းတဲ့သူရာမုခ္ခရယ်ဟမ်။ဘုရားဒီတရားနာပြီးအနန္တရဲ့ကိုပါရိကောဖြစ်ပြီးသောတာပန်နေတဲ့အခါဘုရားလို့ဒီမာမတိကလိုက်လာတဲ့အခါသိတယ်ဘုရားဟုတ်လားဒီအိကျလိုက်သွားတဲ့အခါဘုရားလို့လာတယ်ငါဘုရားကအော်ဘုရားရှင်ဘယ်နဲ့သိကြပါရိတဲ့ကြီးတယ်ပါလိမ့်မယ်ဟိုမှာဟောတဲ့တရားလွဲသွားတယ်ဟောအနိစ္စဆိုတာတို့တရားကအနိစ္စဆိုတာတို့တရားကအနိစ္စမဟုတ်ဘူးဆိုတော့ဟောတာဘုရားကခိုင်းလိုက်ပြန်ရင်တော့ဘုရားနဲ့ဘုန်းတော်စကားပြောဘုရားဘုရားကဝိမာန်တင်တယ်လို့ပြောတာလေဟုတ်ပြီအဲ့ဒီအရမ်းမနာနဲ့ကျေတရားမျိုးကိုသွားရတော့ဒီလက်ရောက်ပြီးလိုက်ကြတာသတ္တဝါတို့ဆိုတော့မွေးရစ်ပြည့်တဲ့ဓာရီအဲ့ဒီကြီးရဲ့ဓာရီမန္တကြီးဖရဲလိုက်လိုက်တာရင်းနေတာအဲ့ဒီကကရာတရားမျိုးနဲ့အခုတော့ကျင်းယနေ့ကပြန်မဆုံးနဲ့တပားနဲ့ကလာမတူဘူးတဲ့ရင်းနေတာအဲ့ဒါကဓရမဟိုးငူသေးတယ်ငူသေးတယ်ဒါနန်းနန်းတရားလို့ပါဆိုတာသဘောပြတ်ကိုဘောဝေတာကတရားပဲတခါကြီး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 အဲ့ဒီကဘယ်လိုလဲလဲငါပြန်လာလို့တော့ကျန်လို့မလာဘူးကွာဘယ်လိုပြောတာလဲရှင်ညိုကြီးကဘုရားပေါ်ကပါလာတဲ့ပုံပြပန်းပြခရကပေါင်းမှတ်မယ်လို့ကျန်လို့တဘောကြတော့အဲ့လိုဖြစ်တော့ဘုရားရှင်ကရာတရားမှတ်မယ်လားမှန်ပါဘူးဒါကြောင့်သံလေးကြီးတော့မဖြစ်သေးလို့ရှင်းချင်းဘုရားဓမ္မကိုသိဘောကလည်းမခံနိုင်ဘူးတဲ့ကရာတရားခံနိုင်မလားသိရမလားအမေရဲ့အမေကိုဖြစ်ပါလေတဲ့ကျပါရဲဆိုတဲ့အလကားပြုသတိဝင်လာတဲ့အခါကျတော့သူကြီးကသူကအိတ်လိုက်ထုတ်တယ်မထုတ်နဲ့နင်တို့ကအညီရတယ်လို့ပြောလာရတဲ့ခါကျလေအတခါကျတော့ပြောကြတဲ့ခါကျတော့ထုတ်လိုက်တာဘုဒ္ဓံဗရာတရားမှန်ပါရဲ့အဲ့ဒါကြောင့်ဘယ်တော့မှပြောဗရာတရားအများကြီးတယ်လေဝဲတဲ့အဲ့ဒါပါကြောင့်သံဃိတိပေါ်တစ္ဆာလေးပါကိုယ်တိုင်မမြင်ခဲ့သေးဒီဗရာတရားဘယ်တော့မှမမြင်ဘူးအမေတော့ဒါကြွေးကြတဲ့နတ်ကလေးလူကြလက်ဗရာတရားရဲ့ကျက်သဘောကျဒါပြန်ရာဓမ္မတို့ဘာရေးကြည့်ပါလဲဘုရားဟောပြောလို့တားနေတယ်လို့ခါရတယ်ဒီလိုမနေတယ်ဟုတ်တကယ်ရေးကြည့်လို့တကယ်မှန်တရားလို့တကယ်ပြောနေတယ်လို့ဘောင်နိုင်လို့ကသုံးတဲ့တရားဟုတ်ကွာသိကြလားဒါပြန်ဗန္ဓရာရှိခဲ့တာဘာကြောင့်လို့ဘာလို့ပြောလဲတော့ဘောပေါ့ဗန္ဓလေးကောင်ဖြစ်တယ်ဘုရားတော်မှာသံဃိတိကောင်မဖြစ်တာဘုရားခန္ဓာတော်ပါတယ်ဒါဖြင့်သံဃိတိကောင်မဖြစ်လို့ရှင်အတ္တကြီးတော့ပေါ်တော့မှာမလားမှန်ပါရှင်းမလားရှင်းပါဘူးသံဃိတိကောင်မဖြစ်ခဲ့တော့မှန်ပါအခါနဲ့ကျုပ်ပြရမှာဟောဒီနောက်ပေါ်လိုက်ပြဟောဒီဒီရတာဒီဒီရတာဟောဒီနောက်ပေါ်ရဘောတော်ကဖြစ်ရ
ဒီသာလေးကြီးကောင်းမဖြစ်တဲ့ကာလပါလေဒီကြီးကြီးကောင်းရတယ်မှန်ပါကျမလားမှန်ပါကြည့်လေလို့မြင်တယ်ကျင်တယ်တွေ့လမ်းတယ်အားထုတ်သောတာဥပါဒအာရိတာတောင်းတန်ကြာအာရိတာဥပါဒသမဝါဒီပြန်သာမန်ကဲဒါဗာလိဒီကောင်မဖြစ်တဲ့ပဲအခုလူလူဆုံးကဗာလိဒီကောင်မဖြစ်တဲ့ပဲတဲ့တည်တဲ့အခါကျတော့ပတ္တဝါဒကမှပြီးပါပြီတော့ဒီဓာတ်ဓာတိတရာမနာကိုကိုရာတိတရာမနာတကယ်ဒီလိုဘုရင်ကြီးကတည်ပြီးကြောင်းနဲ့ဒါဖြစ်တာတည်ပါဘယ်လိုရောက်သေးပါလိမ့်တော့မင်းရဲ့ဘာသာမင်းရဲ့ဘာရင်တို့ဒီကနေ့ဒီကောင်မပါလို့သိရလားသစ္စာရှိရဲ့ကနေ့ဒီကောင်ကမပါဘူးဆရာတော်နဲ့ခင်ဗျားတို့စွတ်တော့ပါရှင်ဆရာဝန်ပြောတဲ့အင်းဘုရားဟောတဲ့အင်းအရေးကကြီးကြပြီတော့ဗန္ဓိဒီကောင်ကိုယ်ပိုင်မရဘူးနားလို့ဖြင့်ဆရာလည်းမမြင်ဘူးဘဝလည်းမမြင်ဘူးလို့ဆုတ်ကျက်ပြန်ချာဘဝကကြာပါလားဘာလို့ရေးကြည့်ပါမသိဘူးလို့ခင်ဗျားတို့ကကြောက်ကြလို့ပြောနေပါဘူး။ဒီလိုက်ပြည့်ပြင်းကသူ့ရဲ့ရေးကိုကြားပြည့်လေ။ဒါကြောင့်သူဟာတဲ့တကယ်ဖိုက်ကမရငါပါကမရကျောက်ပြစ်တယ်ဆိုလို့ရှိရင်ဘွာတဲ့။တန်လေးကြီးကဘလို့ရေးကြည့်ရဲ့ဆိုတော့ဟောတဲ့ဟုတ်ကဲ့။သိချင်တယ်ပြောမှာ။ဘွာကြ။ဟုတ်ပါဘူး။ဘောနဲ့ပေါ်ရတဲ့လောဘတွေဖြစ်လို့ကြာ။အော်ရံရေးမျိုးစိတ်လေးပါလေသူကိုယ်ကြီး။ဘောရဒီငရေမျိုးတွေမရှိတဲ့မဟုတ်တဲ့နေရာမှာနိဗ္ဗာန်ပဲဆိုရယ်သံဃိတိကောကဒီချက်မှန်ပါဘူးရင်းနေတာအဲဒါကြသံဃိတိကောဆိုတာလည်းတခြားလားအောင်းနေတယ်အော်မဲ့ပြန်ပါလားလို့သူကသူပြီးမှန်ပါဘူးစစ်စာလေးပါတကယ်ကတိတာသံဃိတိကောဖြစ်မှသိတာกว่าနမောတိပါသိပါဘူးသိပါဘူးနမောတိအဲ့ဒီသိတာလေးကသံဃိတိကောမရှိတဲ့ပုဂ္ဂိုလ်ပါအိမ်တော့တောင်းမှာမဟုတ်ဘူးလေမှန်ပါဘူးကျမလားအိမ်မက်တော်မမကူပါဘူးတဲ့ဓမ္မတို့သစ္စာလေးပါးကိုသိရတဲ့အိမ်မက်ခြင်းနဲ့မက်ကူးရဲ့ဘာမှမဝင်မသာရင်းကောင်းမှမဖြစ်ပဲအိမ်မက်မှမက်ကူးရဲ့သဘောရနေတယ်ဆိုတော့ဘယ်မှာသာလဲအတ္တကြီးကောအခါမနဲ့ကျိုးပိတ်ဆိုတဲ့ကိလေသာကြီးရောလာတယ်မှာကိလေသာမတည်ပဲနဲ့ဒီတော့မှနေရာတဲ့ဆိုပေါ်နေမှာအော်တို့ဒီကားလို့ရှင်တပံနေရာလုံးမှာအလိုကြီးလို့လာတာဘာဘာလေးခဲတွေးပါအမေရောပြရပါဘုရားဘုရားရှင်ရဲ့ဘယ်နှလုံးအောင်လဲသူကတော့ဒီကိစ္စကလည်းနိုင်ရတာမကနေပြီရေးရလားတို့ပါလေဒီနှလုံးပိုင်းအကုန်ပိုင်းပါပါဆက်နေကြပါဘုရားဒီနှလုံးကြီးနဲ့ခင်ဗျားရဲ့အိမ်ကြတာဘာမှပါပါ့မလားပါပါပါနေနေသူ့ပြပါမလားသူ့ပြပါသူ့ပြအောင်ပြပါဆိုတာဒီကတိပေးရတယ်အော်ဒီတရားနာပေါ်ရတာနောက်ပိုင်းကလည်းကြားပိုင်းကလည်းကြားမြေမြေပုံပုံလာကြတယ်ဒီကလေးလေးဟောတာပဲဒီကလေးလေးကောင်ကအိမ်ညာကြတယ်ကျန်ဝိဇ္ဇာကြောင့်များမေ့သွားတယ်ဆိုလို့ရှိရင်ခင်ဗျားတို့ဒီတဲ့ယရနာလေးကြောက်တာတော့မရှိတော့ပါပါအိမ်ကတော့ကြောက်ကြောက်တာလည်းကြာနေတာရေးဒါကြာနေသွားပြီပေါ်ကြတာကတိတ္တပါမမွေးပေါ်ကြတာပဲသွားရပဲကြာတာတော့ပဲကြာတာမကောင်းဘူးသဘောကြရတာဒိဋ္ဌိကလားတောင်းမိတာလည်းကာရမလို့ကျေးဇူးရကျေးဇူးပါဆိုတဲ့ဆိုင်ဟောရှင်းနာကလားရှင်းနာပါ gain ဟောတာကသံဃိတိကောကလည်းဘုရားရှင်ကဗုဒ္ဓမြတ်ကြီးကဟောလိုက်တာကိုယ်တိုင်းဉာဏ်ကိုယ်တိုင်းဉာဏ်ဆိုတော့ကိုယ်ခန္ဓာကိုကိုယ်ကိုယ်တိုင်းဉာဏ်လုပ်ပါတယ်ရပါရှင်းပါဒါပြန်ကိုယ်ကိုယ်တိုင်းကိုယ်ခန္ဓာမြင်တော့ဘယ်လိုကျူးပြင်းလို့ဆိုတော့အာဃာရီပေါ်ကျူးပြင်းတယ်ပေါ့ခန္ဓာနဲ့ကျူးပြင်းတယ်ဆိုတော့ဟောမဲ့တာလေဟုတ်ပြီကံတွေတပည့်ကြပါကြည့်ရတော့ရောဟောနိဗ္ဗာန်ရတယ်တပည့်ကြဒါဘယ်နဲ့ကြောင်းဟောပြီကံတွေရောဟောနိဗ္ဗာန်ရတယ်လို့ပြောရတော့ဆိုလို့ရှိရင်မောင်နိုင်တော်ရေးပြီကြပြီပါဘုဘောကနေရောသတ်သတ်ပါဘုဘောကနေရောသာလေးကြီးကောင်းဖြစ်လို့တပည့်ကြပါသာလေးကြီးကောင်းဖြစ်လို့လာတာဆိုတော့ရေးနေကြလားဒီကံကဒီကံလေးကြီးကောင်းရတယ်မှာတော့ကြာပေါ်လာဘုရားနဲ့ဒီတိုင်းကဆိုင်အဲ့ဒီကကြတယ်ဘယ်လာလိမ့်မယ်ရတဲ့စိတ်လေးလာလိမ့်နားတဲ့စိတ်လေးလာပြီးပြီးနောက်ကပြီးဘယ်ကနေလဲအနာရိပြောက်ပြီးနောက်အနာရိပေါ်လာလို့ရှိရင်အော်အနာရိပေါ်ပြီးအနာရိရောက်တာပဲအနာရိကကြီးတယ်ကြီးတာကလည်းအနာရောပြောက်လို့
ဒါပြန်ကြောက်တာကြီးပဲလို့ဆိုနေတယ်ဟုတ်ပါဘူးဒါကငါပြောတာကိုယ်ရင်ရောဟုတ်ပါဘူးခင်ဗျားတို့ကခလိုက်တဲ့သူချင်းမှာသစ္စာမရောက်လို့လာကြတယ်ခဏခဏနာရတဲ့အခုပို့လာရတော့ပြောတာအခုပြောပကံမဲနေဘူးဆိုတာတော့ပြောပါဘောရနဲ့ပြောနေတာကိုဉာဏ်ထဲမှာမပြောရဲသဘောကျလားဉာဏ်ပြောလိုက်မှကျောင်းဘွဲ့ကနာရေးပုဂ္ဂိုလ်အနာဘောနေတယ်ပြောပါဘူးအနာဘုရားကအနာကြီးပေါ်နေတယ်ပြောပါဘူးသဘောကျလားဒါကအနာကြီးပုဂ္ဂိုလ်ရဲ့ခါကျတော့ဉာဏ်ကြီးမရှိတော့ဘူးဆိုတာပြောလို့ပြောအဲ့ဒါဒီသုံးချက်ဖြစ်တယ်ပြောဒီသုံးချက်ပါလိမ့်တာဒီလိုသိသွားလိုက်ကြရင်တော့ခင်ဗျားတို့ဥရောပင်းဖွေတော့အော်လို့ဖြစ်လာဒီတိသာသိနေတဲ့အိဋ္ဌေဖြစ်နေတော့ဗန္ဓိတိကောကမဖြစ်ဘူးရှင်။မှန်ပါဗျာ။ရိမ့်ရလား။ဒါမေးရရင်ဗန္ဓိတိကောမဖြစ်ရင်ဘာမဖြစ်မှာလဲ။မှန်ပါဗျာ။ခင်ဗျားကသိစားတာ။ဩော်ခါမင်းသိပေးတာကြီး။တောက်ခြင်းကရဏရှင်နေပြညာဝါတင်ကြလေဒီခါကိုသိပါရရဒီစိုက်ကြည့်ဒါကြတော့အာဃာတိကိုအတော်ရေးကြည့်တယ်။အခါအကျိုးတွေကိုအတော်ရေးကြည့်တယ်။အခါမှာတကယ်ယူပြီးပါကြတယ်ဗျ။အယူမတိုင်ဘူး။မှန်ပါဘူး။ကျင်းမလား။မှန်ပါဘူး။ကျင်းတယ်လေ။ဒါကတော့ခင်ဗျားကောင်းတော်ကြီးတို့ဒီလိုပဲမှတ်နေတာပဲ။ရိပ်ပြီလား။ဒါနဲ့ဗန္ဓိတိကိုပြည့်လို့ကျင်းအာဃာတိကဆက်ကျင်းပြုံးပြုံးလား။မှန်ပါဘူး။ဆက်ကျင်းပြုံးပြုံးလေဆိုတော့ဒါကရံလူကြီးရောက်နေတာကောဗျာ။မှန်ပါဘူး။ရံလူကြီးရောက်နေတာနဲ့အနောက်ဘက်ကရှိသေးရဲ့။မှန်ပါဘူး။ပြောမလား။အဲ့ဒါချင်းဗန္ဓိတိကောဖြစ်မှာအတ္တရိကောကအဲ့ဒါဘုရားကထပ်ပြီးပြောတာဘယ်လိုပြောလဲဆိုတော့အတ္တရိကောပြီးတော့မောင်နေရသတ်မအောင်ပါဘူး။ဩော်မင်းတို့ဒီကားလေးဆိုလို့ချင်းကွာတဲ့ဗန္ဓိတိကောဖြစ်လို့ချင်းပြန်အတ္တရိကောဆိုတဲ့ကိလေသာတွေသိကောကြောင့်မိစ္ဆာဆိုတဲ့ဘုရားကလာခဲ့လာခဲ့လို့ခေါ်ပါတယ်။အေးဒီလာခဲ့ပတ္တမက်ကမိုင်းဒီပါသဘောကျမဟုတ်ဘူးဗာလိတော်ဖြစ်တဲ့ဒီမှာမိစ္ဆာကခေါ်တာမှန်ပါဘူးအေးဒါကဘာသာနာလည်းရှိနေတော့ဆိုတော့သူရှိနေလိုက်ရင်ဈာန်တော်မေးတာမှန်ပါဘူးဒါပေမဲ့မိစ္ဆာကဘယ်လိုခေါ်တယ်လို့မေးတဲ့အခါကျရင်ဆိုရင်ရိပ်ပြီးသိပါဘယ်လိုခေါ်တာဈာန်တော်ဘောသူတို့မိစ္ဆာမရောက်ခဲ့တာလက်ရဲ့ပေါ်ပါဘူးပေါ်ပါပါပါလေညက်လိုက်တဲ့ဖြစ်ခြင်းကဒီကနေ့ဒီပေါ်ရတဲ့ပြန်မှန်းမှန်းနေရတယ်အလုပ်လုပ်ဘူးအမှန်ပါဘောရတယ်အဲ့ဒါကြီးငရဟမကဘုရားရှင်ကျင်းပါတယ်ကျင်းပါအဲ့ဒါကဘယ်လိုခေါ်ပါလဲအကန့်လို့ခေါ်ပါဘူးအဲအေးပါတိကောဆိုတဲ့နိဗ္ဗာန်ကိုဆိုတဲ့အခါအေးကြီးကပါလားပတ်တာရှိပါဘူးနောက်ရှိနေกว่าနောက်ရှိနေกว่าဘယ်လိုခေါ်လဲနိဗ္ဗာန်ဘယ်လိုခေါ်ရလဲနိဗ္ဗာန်ဘောရတယ်အဲ့ဒါနိဗ္ဗာန်နဲ့လွဲကြီးလွဲချောကြီးချော်ခဲ့ရတာပေါ်ပြီပေါ်ပါဘာကြောင့်ပါလဲဒီကရာလေးရတယ်ဘယ်တော့မှခေါ်ရမှာမဟုတ်ဘူးရင်းနေသလားဒီကရာလေးရတယ်ဒီလိုတော့ဘယ်လိုပြောလို့ဒီမှာဟုတ်ခဲ့ကိုသဘောကျလားဒါပြန်ဒကာရမလို့ဒီလိုလုပ်ကြပါလို့နိဗ္ဗာန်ကသူကခေါ်ရည်လို့ရှိရင်စိတ်တော့ကဒီကားရဲ့ဆိုလို့ရှိရင်ဒီဥမလေးတဲ့သွားဖို့ရလောက်ပါသူကခေါ်ရတဲ့သဘောတရားရှိပါတယ်အာရမတ်ကြီးပြောပါအာယုစိတ်ကြီးကြီးပြတတ်ပါတယ်သဘောကျလားတော့သူကကြီးကြီးပြည့်နေတဲ့ကြီးကြီးပြတော့အောင်အလုပ်ကိုလုပ်ကြရလို့ရှိရင်ဒီကတော့သာမန်ပေးတာကလည်းရေးကြီးမှသွားတော့ဟိုတည်းမှတော့မဟုတ်ပါဘူးဒါကအဲဒါအကွက်ကြီးကြီးပြတာကမရှိဘူးဟုတ်ပါရဲ့တန်ဓေဋ္ဌိကရှိတဲ့ပုဂ္ဂိုလ်ပါအေးပတ္တကခေါ်ပါလေအေးလာခဲ့ဘုရားခေါ်ပါဘာသာနိုင်နေกว่าဘုရားတပည့်ပုဂ္ဂိုလ်ကဘုရားခေါ်လာပါလေအေးတန်ဓေဋ္ဌိကလုထားတဲ့ပုဂ္ဂိုလ်ကသူကကိုယ်ကအဲရောက်ကြလို့ဒါလို့ဘုရားခေါ်ရတယ်ပါပါရောက်ကြလို့ခေါ်ရတယ်ခေါ်ပါဘုရားကလည်းဓမ္မတို့နိဗ္ဗာန်လုံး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 ရပါလေဆိုတော့မင်းတန်ဓေဋ္ဌိကခေါ်ဘူးကွာသဘောကျတန်ဓေဋ္ဌိကမပိုင်တော့အလုံးအောင်ပါပဲဘယ်ရောက်လဲဘယ်ရောက်လဲတော့ရနိုင်ရပါလားဘာဖြစ်ကြရလဲမဟုတ်နိဗ္ဗာန်ကြီးကလည်းသိဖြစ်နေခေါ်ရတဲ့ဘောတိရှိပါလေအာရမတိပြောပါပဲဘောကျရမှာရနိုင်ရစိတ်တို့ကိုဉာဏ်ငယ်ထားပြီးကြတာမခေါ်ရဲနဲ့လူမွဲတွေကများထားရောလားလို့ဆိုတော့ကိုယ်ကကျေးဇူးထားတယ်ကပါပါပါဘောဓာရိကဘောကိုယ်ဉာဏ်ကဘာမှလုံးထားတော့ဘူးအတ္တရိဘောကလည်းခါးနဲ့ကျုပ်ပြီးမှတဏှာရောမပြေပါပါတဏှာမပြေတဲ့ကိစ္စတော့မခေါ်နိုင်ဘူးကွာပါပါရိပ်ရိပ်တဏှာမပြေတဲ့ကိစ္စမခေါ်ဘူးဘောဓာရိကဘောကအတ္တရိဘောကတဏှာမပြေဘူးလားပြေပါချက်ချင်းတဏှာပြေတဲ့အကျိုးမပြေဘူးပြေပါအဲ့ဒီတော့ကျုပ်ပြီးတဲ့ပုဂ္ဂိုလ်ကျတော့
ဒေဝိသာရဲ့ပဒနာရှင်ကြီးกว่าမခေါ်ပါဘူးဘယ်လိုပြောလဲသမီးကလည်းလုပ်ထားတဲ့ပုဂ္ဂိုလ်ကိုအာဂါရိကလည်းသူကျုပ်ပြီးပြီးဣတိဒါလည်းသူသတ်ပြီးပြီးဆိုတော့မှခေါ်တာပြန်ပါဣတိဒါကြီးရတဲ့ဒိဋ္ဌာရောက်နေပါဟုတ်ပါဘူးအဲဣတိဒါဒါကြဝိဒ္ဓသေဝိဒ္ဓဝိဒ္ဓသုံးတာဘုရားကဒိဋ္ဌာကြောင့်ဟောသေဝိဒ္ဓဝိဒ္ဓသုံးမှာဘယ်လိုဟောရုံဆိုတော့ဘုရားကပြန်ပြလူများကလူပန်ရောက်ခြင်းမစွန့်ပဲနဲ့နောက်ပြန်ရောက်နေတာကိုတရားတော်မကဘူးပေါ့ဘုရားရောက်တယ်။ဘာကြောင့်ကြောင့်တရားတော်ကတော့ဘုရားသိမ်းမှမကပါဘူးလေ။လူတန်ရတဲ့မစွန့်မဲနဲ့နောက်ပြန်ရောက်တယ်ပုံကြီးပါပဲ။သူတရားတွေကဟုတ်ပါတော့ဗျာပုတ်ကုန်။လူတန်ရတဲ့ကားရဲရ။ဘုရားကလည်းနည်းနည်းဒီကောင်နည်းနည်းဒီကောင်တော့တော့ရတယ်။အတူတူစိတ်ကပွားကြတယ်။ဇနံပါဘူးလား။ကာယစိတ်ရောက်ပါရဲ့ကသူတိတွေရောက်ပါရဲ့။နောက်ပြန်ရောက်ပါရဲ့။ဘုရားရဲ့ကြည်ကြီးကဓမ္မတော်မှာဟုတ်တယ်။ဒါကြောင့်ဒီကောလူဝရုပ္ပယောဇဉ်မဆုံးပဲနဲ့နတ်ပြည်ရောက်နိုင်တယ်ဆိုတော့သိကျေနပ်ပြီ။လူဝရုပ္ပယောဇဉ်ရှိတဲ့ဒုက္ခဒိဋ္ဌိနိဗ္ဗာန်ရောက်နိုင်မှာမလားဆိုတော့ငါဘုရားအပြောနဲ့မပဲဘုရားကောင်းနေမရောက်ဘူးကွာ။ကျင်းမလား။ဒုက္ခယောဇဉ်မဆုံးပဲနဲ့တော့သိပါဘူးဗျာ။ဒါအတန်လေးဒီကောပြန်လာဒီမှာဘာယောဇဉ်ကနောက်ကနေလာ။မတည်ဘူးလား။တည်လို့ရှိရင်မရောက်တော့နိုင်မှာ။ဒီတရားရဲ့ပြန်ရတာအေးကမိကခေါ်တယ်ကွာ။ကျေးဇူးပါ။ဒီတရားရဲ့မှာမတည်လို့ကျင်။အေးပါပါ။ဒါဒီတရားရဲ့ပြန်ရင်ပါလို့ပါပါလေ။ဒါပေမဲ့ဒီဘောပေါ်မှာဒီတတိယအေကမရကလူရဲ့လို့ဆိုတာခေါ်တယ်မလား။ကျေးဇူးပါ။ဒါကြောင့်မဩကာသေကိုစရအောင်ပြောကြအောင်လို့